转进对个人嘛，偏心路边样内的白黑地山偏僻的个名义心里得把哩。但不话过偏说么，下回内地大家白黑地山里设备偏把哩，得多位内那么内的路一下，得多位嘛路一弯腰的个高贵的古板威严的心里得路用几家把哩。路一个对山里阿婆一样也是拉的起嘛，不么直接的阿那位个，傍晚得要那么偏僻，路一个第个把几个欧洲对嘛后边的。ဒီကဘာမီပေါ်မှာနေထိုင်သူတာဖြစ်တဲ့အကြောင်းလူတော်ဝေကိုအသိပေးလေးရှိပါတယ်။ဒီကနေ့ပြောပြပေးသွားမယ့်ဆက်လန်းလေးကတော့စမ်းကြယ်မှုတွေနဲ့ပြည့်နေခဲ့ပြီးယုံတင့်သလားမယုံတင့်ဘူးလားဆိုတာကိုတော့ပရိသတ်တွေကပဲဆုံးဖြတ်လို့ရပါတယ်။သိပ္ပံနီလန်းအရာတော်တော်များများကိုမဖြေရှင်းနိုင်သေးပါဘူး။ဘယ်လိုပဲဖြစ်ဖြစ်သူတွေကတော့ကျွန်တော်တို့ရဲ့ကဘာကြီးမှာနေရာတနေရာရှိနေပါတယ်။1989ကတောကြီးမြတ်မဲအနားမှာရှိတဲ့ရွာလေးတစ်ရွာမှာဖြစ်ပျက်သွားခဲ့တာပါ။အဲ့ဒီအချိန်တုန်းမှာဆိုတော့မုတ်ဆိုးဝေကဒရိစံဥယေကိုတလေးတစမပြုတ်မှုပဲနဲ့တွေ့မြင်သမျှကိုပြစ်ခတ်သွားကြပါလိမ့်။သူတို့ဟာတားကောင်းဒီကိုအကျိုးအမြတ်အတွက်တတ်တာမဟုတ်ပဲနဲ့စိတ်ပျော်ရွှင်မှုအတွက်တတ်ခဲ့တာပဲဖြစ်ပါလိမ့်။ညနေခင်းတိုင်းမှာဆိုတော့လူဝေကမိဖို့အနာမှာစုဝေးကြပြီးအဲ့ဒီနေ့မှာဘက်တူဝေကဒရိစံဒီကိုအပြစ်နိုင်ဆုံးလဲဆိုပြီးတော့ကြွားဝါတက်ကြပါလိမ့်။သူတို့အတွက်ကတော့ဂိမ်းတစ်ခုပဲဖြစ်ခဲ့ပါလိမ့်။ဒါဝေကအရန်ကိုထူးဆန်းတဲ့အရာဝေဖြစ်ပေါ်လာတဲ့နေ့အထိပဲဖြစ်ပါလိမ့်။မနေ့ကင်းတခုမှဆိုတော့ဒရိစံတွေအများဆုံးပြစ်ခတ်နိုင်တဲ့မုတ်ဆိုးတယောက်ဟာခါတိုင်းလိုပဲတောထဲကိုဝင်သွားခဲ့ပါလေ။ဒါပေမဲ့သူ့ကိုဘယ်သူကမှထပ်ပြီးမတွေ့ကြရတော့ပါဘူး။သူဟာတောထဲကနေပြန်မလာခဲ့ပါဘူး။သူ့ရဲ့အပေါင်းအဖော်တွေကသူ့ကိုတွားရှာကြပြီးမဲ့အစအနတော့မတွေ့ကြပါဘူး။နောက်ရဲ့အနေငယ်အကြမှာပဲဒုတိယမြောက်မုတ်ဆိုးကပျောက်သွားပြန်ပါလေ။ဒီမုတ်ဆိုးတွေဟာအတွေ့အကြုံများပြီးတော့ဒီတောကြီးကိုသူတို့ရဲ့လက်ဖမိုးလိုမျိုးတိနေခဲ့ကတနတ်အမြဲကင်ထားပြီးတော့တော်ရန်ဒရိစံတွေတိုက်ခိုက်ရင်းကနေလဲဘယ်လိုမျိုးကာကွယ်ရမှာလဲဆိုတာကိုတိနေတဲ့အတွက်အခြေအနေတွေကကြောက်ရွံ့တုန်လှုပ်ဆရာဝေဖြစ်ကုန်ပါလေ။အခုစတော့သူတို့ရဲ့အစအနတော့ရှာမရပဲနဲ့ပျောက်သွားခဲ့ကြတာဖြစ်ပါလေ။သူတို့ရဲ့ရဲဆက်ကြမ်းကြုတ်မှုတွေကြောင့်တစ်တော်ရဲ့ဝိညာဉ်တွေကသူတို့ကိုလာခေါ်သွားတယ်ဆိုတဲ့ကောလာဟလဝီဟာရွာထဲမှာပြန့်နှံ့သွားခဲ့ရပါတယ်။တော်တော်များကဒီကောလာဟလဝီကိုတိတ်မယုံခဲ့ကြပေမဲ့ဒီပျောက်ဆုံးမှုကိုတော်တော်များကတော့ရှင်းမပြနိုင်ကြပါဘူး။နောက်နေ့မှဆိုတော့တောအုပ်အိုတယောက်ကလည်းပျောက်သွားပြန်ပါတယ်။တမီးဖြစ်တဲ့သူကအဖေဖြစ်သူကိုဆုံးရှုံးရတာအားလက်မခံနိုင်တဲ့အတွက်သူမရဲ့အဖေကိုလိုက်ရှာပေးဖို့တောင်းဆိုခဲ့ပါတယ်။တခြားလူတွေနဲ့အတူသူမကိုယ်တိုင်ပါသွားရှာခဲ့ပါတယ်။တိတ်တဲနေတဲ့တောကြီးအထဲမှဆိုတော့သူ့ရဲ့အလောင်းကိုရှာတွေ့သွားတဲ့အခါမှာတော်တော်များကပြောစရာစကားတော့မရှိတော့ပါဘူး။နှိမ့်ဆက်ခံထားရတဲ့အမျိုးသားအလောင်းဟာခြုံပုတ်ရင်းနာကမျက်ခင်းပြင်ပေါ်မှာလဲနေတာကိုတွေ့ခဲ့ရပါတယ်။သူ့ရဲ့အဝတ်အစားတွေကစုပ်ပြဲသွားတဲ့အထိအပြေခံခဲ့ရပေမဲ့ခန္ဓာကိုယ်အပေါ်ကကုတ်ချစ်တဲ့အရာတွေကတော့တော်ရင်တရိစံတကောက်ရဲ့ကုတ်ချစ်ရနေမတူပါဘူး။ဒီလူကိုဘယ်သူကဒီလိုမျိုးလုံနိုင်ရတာလဲ။ဒါပေကိုဘယ်သူကမှမတိခဲ့ကြပါဘူး။၃ရက်ကြာသွားတဲ့ခါမှာတော့တူညီတဲ့ဒံယာဝေနဲ့စုပ်ပြဲနေကြတဲ့အဝတ်အစားနဲ့အတူနောက်ထပ်ရုပ်အလောင်းတစ်လောင်းကိုရှာတွေ့ပြန်ပါလေ။လူဝေဟာထိတ်လန့်ကုန်ကြရပါလေ။ဘယ်သူကများဒီလိုမျိုးရဲရဲစက်စက်တတ်ဖြတ်နိုင်ပါလေ။ဘဒူးမှမတိခဲ့ကြပါဘူး။ရွာထဲမှာလည်းကောလာဟလအစ်စ်တွေထွက်ပေါ်လာပြန်ပါလေ။ကြီးမားပြီးတော့အနောက်ခြေတော်ဝင်နဲ့လင်းလင်းမြန်မြန်သွားနိုင်ပြီးတကူလုံးအနဲ့ရောင်သားမွေးဝင်နဲ့ဖုံးလွှမ်းထားတဲ့ဒရိစံတကောင်ကိုတရရောက်ကတွေ့ခဲ့တယ်လို့ဆိုပြန်ပါလေ။ဒရိစံတွေကိုရက်ဆက်စွာတပ်ဖြတ်ခဲ့တဲ့လူတွေကိုစန့်ကျင်မဲ့တစ်တော်ဝိညာဉ်ကလွဲလို့ဘာမှမဖြစ်နိုင်ပါဘူး။အခုစတော့သူ့ရဲ့လမ်းမှာတွေ့တဲ့များလူတွေကိုလက်စားရှိတပ်ဖြတ်နေပါပြီ။ဒါပေမဲ့အထူးဆန်းဆုံးတော့အဖြစ်ပြက်ဖြစ်သွားခဲ့ရပါလိမ့်။မနေ့ကင်းတစ်ခုမှဆိုတော့ရွာပြင်မှာတယောက်တည်းနေတဲ့မုတ်ဆိုးမတယောက်ရဲ့အော်ဟစ်တန်ကြောင့်တွေ့ရလုံးကလည်းလန့်လို့တွားခဲ့ရပါလိမ့်။သူမကအော်ဟစ်ပြီးတော့အဖို့အစားဝေးကိုဆုပ်ပြဲပစ်ကကူညီပေးဖို့အတွက်တောင်းဆိုနေခဲ့ပါလိမ့်။သူမရဲ့အင်ကိုဒီရခန့်နေရောက်သွားတဲ့အခါမှာတော့ကြောက်စရာကောင်းတဲ့မြင်ကွင်းကိုတွေ့လဲရပါလိမ့်။သူမရဲ့ခြံထဲမှာဆိုရင်နွားသုံးကောင်ဟာအစိစိအမုံမွားပိုင်းဖြတ်ခံလိုက်ရပြီးခွေးနှစ်ကောင်ကလည်းသူတို့ကိုရှီထားတဲ့ကြိုးရီပြက်ထွက်ကုန်ကတောင်းတနေရမှာကြောက်ရွံ့မှုတွေကြောင့်ငြီးထွားနေကြပါလိမ့်။အမျိုးသမီးကလည်းကြောက်ရွံ့နေခဲ့ပါလိမ့်။တော်အုပ်ဝိညာဉ်ကသူတို့ကိုလက်စားရှိဖို့အတွက်လာနေခဲ့ပြီးတော့တရွာလုံးဒုက္ခရောက်ပြီလို့ပဲအော်နေခဲ့ကြပါလိမ့်။အဲ့ဒီမှာဘာဖြစ်ခဲ့တာလဲဆိုတာကိုသူမကိုရှင်းပြအောင်မလုပ်နိုင်ခဲ့ကြပါဘူး။နောက်ဆုံးမှာတော့စိတ်ကြမ်းမရေးစေုံမှာတွားရောက်ကူတာရပါလိမ့်။သူမဘာမြင်ခဲ့တာလဲ။ဘာကြောင့်ဒီလောက်အထိကြောက်နေရတာလဲဆိုတာကိုဆရာဝန်တွေသိအောင်မလုပ်နိုင်ခဲ့ပါဘူး။ဒီအဖြစ်ပြက်ပြီးသွားတဲ့အခါမှာတော့ရွာရဲ့အုပ်ချုပ်သူတွေကဘေဘီကရွာဝေကိုအကူအညီတောင်းလိုက်ပြီးတော့ကြားအမဲလိုက်ကျွမ်းကျင်တဲ့မုံဆိုးကလာရောက်ကူညီပေးခဲ့ပါလိမ့်။သူကဒီအနာတဝိုက်မှာကြီးပြင်းလာခဲ့ပြီးတော့ဒီတော့ကိုတိရှာသိပါရင်သူရောက်လာတဲ့အခါမှာအစာအတော့တွေမိချစ်တွေကြီးစံတွေကိုတောင်းဆိုပြီးတော့တဲ့ကိုဝင်သွားပါရင်သူကပဲဘယ်လိုလုပ်ရမှာလဲဆိုတာကိုသိနေခဲ့တာကြောင့်ရွာသားဝေကိုသူ့ရဲ့အနောက်ကိုလိုက်မလာဖို့ပြောပါရင်ငါးရက်တောင်သူနဲ့ပတ်သက်လို့ဘာတည်င်းကိုမှမရခဲ့ပါဘူးသူကလည်းပျောက်ဆုံးသွားပြီဆိုတော့ရွာသားဝေကစိတ်ပူကုန်ပါရင်ဒါပေမဲ့6ရက်မြောက်နေ့မှဆိုတော့သူကတွေးအလေးလေးနဲ့တော့တဲ့ကနေထွက်လာခဲ့ပါရင်သူဟာရွာသားဝေကိုဒါပဲပြောခဲ့ပါရင်ခမရတို့ရဲ့အနေနဲ့စိတ်ပူစရာမလိုအပ်တော့ပါဘူးဒီအနာမှာဘဒူးကမှပျောက်သွားမှာမဟုတ်တော့ပါဘူးဒါပေမဲ့အခြေအနေအရေးရတဲ့လိုင်းနာဖို့အတွက်တော့လိုအပ်ပါတယ်ပထမဆုံးအချက်အစားအသောက်အတွက်လိုအပ်သလောက်ပဲအမင်းလိုက်ရပါမယ်အဲ့ဒါဝေထက်တပောင်မတော်ပို့လို့မရပါဘူးဒုတိယအချက်ကတော့တောထဲကိုမူဝင်ခင်ဖျောင်းတိုင်တိုင်ထွန်းထားပြီးတောအုပ်ဝိညာဉ်ကိုအတူအမဲလိုက်ဖို့အတွက်တောင်းဆိုရမှာဖြစ်ပါတယ်တတိယအချက်တောရိုင်းကိုလေးစားရပါမယ်
အကြောင်းမရှိဘဲနဲ့တော်ရန်တရိစံတွေကိုတတ်လို့မရပါဘူးအခုအညီမဲ့တဲ့အကောင်ပေါက်လေးတွေကိုတတ်တာတော့ဖမ်းတာတော့မလုပ်ရပါဘူးဒီစည်းကမ်းချက်တွေကိုလိုက်နာမယ်ဆိုရင်တော့အရာအလုံးကအဆင်ပြေသွားမှာပါလို့မဟုတ်ဆိုးကလည်းပြောပါရည်တော်တော်များကသူ့ကိုမယုံကြည်ကြပေမဲ့ဒီစည်းကမ်းတွေကိုတယောက်မှမဖောက်ဖျက်ရဲပါဘူးအလုံးကတော့တော်တော်လေးကိုကြောက်ရွံ့ခဲ့ပါရည်ဒိဋ္ဌခန်တွေကလည်းမဟုတ်ဆိုးပြောတဲ့စည်းကမ်းတွေအတိုင်းလိုက်နာခဲ့ရပါရည်ဟုတ်ပါရည်အဲ့ဒီနေ့ကစပြီးတော့ဒီအနာတဝိုက်မှာဘဒူးကမှပြောင်းမသွားတော့ပါဘူးပရိတ်သတ်တွေကရောဘယ်လိုမျိုးထင်မြင်မိပါသလဲလူတွေကိုဒီလိုမျိုးရရဆက်စွာတတ်ဖြတ်နေတာကဘယ်သူလဲတောအုပ်ရဲ့ဝိညာဉ်လားဒါမှမဟုတ်တောရန်တရိစံတွေကမုံဆိုးတွေကိုတိုက်ခိုက်ခဲ့တာလားဒါလေးကတော့ပဟေတိအနေနဲ့ကြံရှိခဲ့ရပါတယ်ကျေးဇူးပေးကြပရိတ်သတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ